จำมูเนี่ยเด็กอาคันเป็นมิวกูปิดูกากวยจะพอยกาติ้งไปนั่งเก็บลูจำมูขยายมาติดตั้งยังอาทบียนมาเลยดีดึงกูรอเล่นเองไปปูทาราวะเช่นสกายนายจำมูมิวเนี่ยคันเป็นมิวมาหนุ่มบาลาตัวยังกาซาบีสิ่งของที่จะพอยเนี่ยดีด้ากันกากวยจะพอยจ้าแต่เวลีบีแทนเนี่ยหนุ่มบาลาคนนี้นี่เล่นสัตว์นายมาโรคันเป็นจำมิวลงงูติ้งไปนั่งมิวลูจำมูขยายมาติดตั้งยังอาติดทบียนมาเลยหนุ่มบาลาตัวยังมันจะสบายงาซาดินบีคันเป็นสิตะกงเนี่ยวิโตยาสิตะกงกูกากวยบุปผงจะพอยหน่วยมาล่าชาวยานีมาวิดูอยู่อาศัยกองสิสแกเน่แคมเปญมิวเยสแกงูเต็มไปหนังเงินเลยรู้ที่อาบาร์เลยงายจะทุ่มเสียงตะเคียนเขบีหน่วยมาล่าคนนี้มันจะไปมาโรแคมเปญจะมีลงกูเต็มไปหนังในดาพี่บาร์เลยและชี้เฉยมาคันเป็นมิวกูอินทานในไลน์นี้เพื่อเอาทาร์เรดด้วยที่ใครมุ่งเน้นจะสมมุติเช่นนี้เต็มที่กูรอมาที่ยาดีบ้าบุแต่เวชนี้ที่พี่นันเรดด้วยคันเป็นมิวก้าแม้เต้นในตรงยากว่ากันแน่ว่าแกมาจีนังกระเดยนังเข้ามินเตมิววิโต้พวกแกสาเรจียาริกาที่ตากันทางจอหานี่เสียยาจียาริกะลีมิวเนี่ยชิมีเนี่ยกาจียาริกูยีบอยพยองชุยนิทานิจายาเรลุตียาบาร์เลยကလေးတမူးလမ်းလျှောက်မှာလဲတိုက်ပွဲတွေပြင်းထန်နေတဲ့အတွက်ကုန်စည်စည်းစင်းမှုရပ်တန့်နေပြီးကုန်စည်နှုန်းတွေအဆမတန်မြင့်တက်နေတဲ့အတွက်မြို့ရင်းနေပြည်သူတွေအနေနဲ့ရိတ်ခါပြတ်မှောက်ကိုလည်းစိုးရိမ်နေကြပါတယ်။စစ်ဘေးရှောင်တွေအနေနဲ့လည်းအရေးပေါ်တင်းချောင်းနေကြရတာဖြစ်တဲ့အတွက်အမိုးကအဝတ်ထည်နဲ့အစားအစာလိုအပ်ချက်တွေရှိနေတယ်လို့စစ်ချောင်းရေးကူညီပေးနေသူတွေကပြောပါတယ်။ကျွန်မတက်ပွဲဖြစ်နေတဲ့ခမ်းမမတက်ပွဲဖြစ်နေတဲ့ကလေးတမူလားတခြားမတက်ပွဲဖြစ်နေကြတာဆိုတော့လေဝီတုတ်ကောပေါ့နော်အဲ3နေရာလောက်တက်ပွဲဖြစ်နေတာဆိုတော့ပြည်သူတွေရှောင်ကြနေရတော်လေးတွေပဲရှိတယ်သူတို့ကလောလောဆယ်တော်လေးပဲရှောင်နေကြရရှင်အလုံးတိတ်ဆိုလို့ရှင်တသိန်းပွဲတိဖြစ်သွားပြီခန်းကြီးတက်တာဆိုလို့ရှင်အပအချိန်နဲ့ဆယ်လောက်ပါတယ်ခန်းကြီးတက်တာတသိန်းကျော်သွားပြီပေါ့နော်ဆိုတော့အဲ့လိုမျိုးရိတ်ခါတွေတောင်းမှုပဲဖြစ်သွားပြီပြီးတော့ဆောင်းရတူပလာရေဆိုတော့ဒီဆစ်ချောင်းတွေမှာအနှွေးတယ်တွေမိုးကတွေပေါ့နော်တဲတို့မိုးကတွေလုံးလုံးတော့ပါမလာလို့ရှင်အခုတော့ပြက်နေလို့ပြောလို့ရတယ်မှာပြည်သူတွေအနေနဲ့ဒီဘယ်လိုမျိုးမရိတ်ခါဝင်မှုတော့အဆင်မပြေတော့ဘူးပေါ့နော်ခမ်းမမြို့သိန်းတိုက်ပွဲကိုပြည်သူ့ကာကွယ်ရေးတပ်မတော်တမူးခရိုင်တရင်1တရင်2 APSDF ကျောင်းသားတပ်မတော်ကချင်လူမျိုးရေးတပ် KIA နဲ့ကူကီနေရှင်နယ်အာမေတို့ကစစ်ကြောင်းတစ်ကြောင်းခွဲပြီး9ရက်ကြာတိုက်ခိုက်ခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ဘက်ကဝီတုတ်ရွာနဲ့ခမ်းမမြို့တွေကိုလက်နက်ကြီးနဲ့ပစ်ခတ်တာ၄ကြောင်းတိုက်ခိုက်တာတွေ၁၀ကြိမ်တက်မနေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်နိုဝင်ဘာလ6ရက်မှာကာကွယ်ရေးတပ်ဖွဲ့တွေကစကိုင်းတိုင်းကောလင်းမြို့ကိုထိန်းချုပ်ပြီးတဲ့နောက်နိုဝင်ဘာလ9ရက်မှာစကိုင်းတိုင်းတမူးမြို့နယ်ခမ်းမမြို့ကိုထပ်မံထိန်းချုပ်နိုင်ခဲ့တာဖြစ်ပါတယ်ကျွန်တော်လေးမှာ